ဆွေတီနန်းဘော်ဒီလိုရှင်လေးကိုအင်းနီယာမှာဘသူတွေတဲ့တုံတုံလူတိုင်းကိုဆွေးဆောင်နေမှာပါဆွေတီနန်းဘော်မြမဘော်သဘောရန်ကုန်တိုင်းဒေသကြီးကလေချောင်းနဲ့ခရီးသွားမဲ့သူ400ကျော်ကိုကိုဗစ် -19 ရောဂါပိုးရှိမရှိစစ်ဆေးတဲ့အခါမှာ12ဦးမှာရောဂါပိုးတွေ့ရှိရတယ်လို့ရန်ကုန်တိုင်းဒေသကြီးကျန်းမာရေးဦးစီးမှုဒေါက်တာထွန်းမြင့်ကမြစ်မကိုပြောပါတယ်။လေချောင်းနဲ့ခရီးသွားမဲ့သူတွေကိုဒီဇင်ဘာ15ရက်နဲ့16ရက်တို့မှာကြောက်တရားမြို့နယ်မှာရှိတဲ့တူရစ်ဘာမှာအဆောက်အုံနဲ့အောင်မင်္ဂလာအဝေးပြေးရင်းရင်းနားစခန်းမှာရှိတဲ့ဒေသန္တရကျန်းမာရေးဌာနနှစ်ခုတို့မှာကိုဗစ် -19 ရောဂါပိုးရှိမရှိစစ်ဆေးရမှာအခုလိုမျိုးတွေ့ရှိတာဖြစ်ပါတယ်။ကိုဗစ်ဘာမှာမှာတော့ဆယ်လူကပထမ15ရက်တို့မှာရှိလိုက်တာအဲ့ဒါဆက်ကလေးရောက်ဖြစ်ပါတယ်ဗျာအဲ့ဒီကတရားဖြစ်ပါတယ်နောက်တစ်ခါ16ရက်နေ့မှာလို့ရှိရင်လည်းကျွန်တော်တရားခလေးရောက်ဖြစ်ပါအဲ့ဒီမှာလည်းကျွန်တော်စီးသွားတွေကတော့ပဲဟုတ်အဲ့ဒါလျှောက်ဖြစ်တယ်ဒီကျွန်တော်အောင်မင်္ဂလာအဝေးပြေးရင်းရဲ့နောက်စကားကဒီသနစီးကမ်းမှာကတော့ဒီဒီဇင်ဘာ16ရက်နေ့မှာကျွန်တော်စစ်ဆေးလိုက်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်တော့အားလုံးပေါင်းကျွန်တော်135ရောက်ဘူး16ရက်နေ့မှာဖြစ်ပါတယ်အဲ့ဒီတရား၉ရောက်ကျွန်တော်ပိုးစပြည့်ထွက်တာရှိပါတယ်။အဲ့ဒီမှာတချို့လေကြောင်းသားရလေရင်ကူကြီးလည်းပဲပါတာဖြစ်ပါတော့။အဲ့ဒီ COVID-19 ပိုးတွေ့ရှိသူတွေကိုအောင်မြင့်မှုကုသရေးစင်တာကိုပို့ဆောင်ပြီးကုသမှုခံယူစေပြီးဖြစ်တယ်လို့လည်းသူကဆိုပါတယ်။ပြည်တွင်းလေကြောင်းခီးစင်တွေကိုဒီဇင်ဘာလ16ရက်နေ့ကစတင်ပြီးပုံမှန်ပြန်လည်ပြေးဆွဲပေးနေတာဖြစ်ပြီးတော့လေရင်စီးနှင်းမဲ့ခီးသည်တွေအနေနဲ့လေရင်ပေါ်မတက်မီ36နာရီအတွင်းစစ်ဆေးထားတဲ့ကိုဗစ်စစ်ဆေးချက်ထောက်ခံစာပါရှိရမှာဖြစ်တာကြောင့်ရန်ကုန်မြို့မှာရှိတဲ့အထက်ပိုင်းနေရာနှစ်ခုမှာစစ်ဆေးပေးနေတာဖြစ်ပါတယ်။အဲ့ဒီလိုမျိုးကိုဗစ် -19 ရောဂါပိုးရှိမရှိလာရောက်စစ်ဆေးမှုခံယူတဲ့အခါမှာလေရင်လက်မှတ်နဲ့အမှတ်ပုံတင်ပါရှိရမှာဖြစ်ပြီးစစ်ဆေးမှုကုန်ကျစရိတ်နဲ့ခရီးစဉ်ဆက်ရောက်တဲ့မြို့ကိုရောက်ရှိတဲ့အခါမှာဟိုတယ်ကွာရန်တီးဝင်ရမယ့်ကုန်ကျစရိတ်တွေကိုတော့ခရီးသွားလာသူကကြက်ခံရမှာဖြစ်ပါတယ်။လက်ရှိအချိန်မှာရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့44မြို့နယ်ကိုတက်နိုင်သမျှနေအိမ်မှသာနေထိုင်ဖို့ stay at home သတ်မှတ်ထားတာကြောင့် stay at home မဟုတ်တဲ့မြို့တွေကိုလေကြောင်းနဲ့သွားလာပါက quarantine ဝင်ရမှာဖြစ်ပါတယ်။ဒါအပြင်လေရင်ပေါ်မှာအစားအသောက်သုံးဆောင်ခွင့်မပြုဖို့နဲ့လေရင်မှာထိုင်တဲ့ခုံနဲ့အနီးဆုံးခုံနှစ်တန်းကိုခရီးသည်တင်ဆောင်ခြင်းမရှိဘဲအလွတ်ပေးထားရမယ်လို့ဒေါက်တာထွန်းမြင့်ကပြောပါတယ်။ဒုတိယအကြိမ် COVID-19 ကူးစက်မှုပြန်လည်မြင့်တက်လာတာကြောင့်စက်တင်ဘာလ17ရက်နေ့ကစတင်ပြီးတော့ကြည်တွင်းလေကြောင်းလိုင်းတွေပြန်တန်းပြေးဆွဲခွင့်ကိုရဆိုင်ထားခဲ့တာဖြစ်ပါတယ်။ဒါပေမဲ့လည်းကျန်းမာရေးနဲ့အကစားဝန်ကြီးဌာနကထုတ်ပြန်ထားတဲ့ရှင်းပြစည်းကမ်းတွေအတိုင်းဒီဇင်ဘာ16ရက်နေ့မှာပြန်လည်ပြန်တန်းပြေးဆွဲခွင့်ပြုခဲ့တာလည်းဖြစ်ပါတယ်။ကျွန်မကတော့လက်ရတနာပို့ပါ။